အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆီယမ်မာကြီးဒေါ်စုစုလိုင်းရဲ့2024ခုနှစ်၅လပိုင်းမေလအတွက်တလတာနာမည်များကပြောသောကံကြမ္မာဟောစင်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာပြောစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe လေးနဲ့ကြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးသွားကြပါဦးခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ကံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲဒီဆိုတော့ပြီးတော့ဆရာမကြီးဒေါ်စုလိုင်းဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာ19:30တနင်္ဂနွေကနေစပြီးစနေအထိเนาะအစပြုတဲ့နေ့နိုင်တွေကိုပြောမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေနိုင်နဲ့အစပြုတဲ့အမြေပိုင်ရှင်နေเนาะတနင်္ဂနွေနိုင်နဲ့အစပြုတာအအီအီဥဥအေအော့အော်အန်အာဖြစ်ပါတယ်เนาะပညာရေးနဲ့သက်ဆိုင်တဲ့ကောင်းချိုးတွေထင်ရှားမဲ့ကာလဖြစ်ပါတယ်စီးပွားရေးငွေကြေးဆိုင်တဲ့ကိစ္စတွေကိုပြောသလိုအောင်မြင်မှုရရှိမဲ့ကာလဖြစ်တယ်လို့တွေ့ရပါတယ်ဒါကောင်းတဲ့เนาะအဟောလေးပေါ့စီးပွားရေးအလုတ်အကင်တို့နဲ့တက်ဆိုင်လာရင်ရဲရဲဝံ့ဝံ့ဆုံးဖြတ်ဆောင်ရွက်မယ်ဆိုရင်ကိုဆောင်ရွက်တဲ့အတိုင်းလဲအောင်မြင်မှုကိုရနိုင်မဲ့ကာလဖြစ်တယ်လို့ဖော်ပြထားပါတယ်ဆိုလိုတာကလောက်တလောက်အောင်မြင်မယ်လို့ပြောခြင်းဆိုတာထက်ရဲရဲဝံ့ဝံ့ဆုံးဖြတ်ပြီးလှုပ်ဆောင်ရင်အောင်မြင်မှုတွေရမယ်လို့ဆိုလိုတာဖြစ်ပါတယ်နော်အသုံးအနှုံးလေးတွေမတူတာနော်တည်တည်ချာချာနားထောင်ပေးပါအဓိကအားဖြင့်အချိန်ကာလသတ်မှတ်ချက်တွေနဲ့စာချုပ်ချုပ်ဆိုရတဲ့လုပ်ငန်းတွေစတင်မှုအခွင့်အရေးကောင်းတွေရရှိပါမယ်လို့ဆိုထားပါတယ်နော်အလုပ်တစ်ခုပြောထားတဲ့နှစ်ရှည်စီအစီအစဉ်တွေနဲ့လုပ်ရမယ့်အလုပ်မျိုးတွေဖြစ်တဲ့စမယ်နဲ့အခုချိန်ထိမစဖြစ်သေးဘူးရမယ်နဲ့အခုချိန်ထိမရသေးဘူးဆိုရက်နော်တနည်းအနေနဲ့အစပြုတဲ့အမိပိုင်ရှင်တွေကတော့အဲ့လိုနှစ်ရှည်အချိန်ကာလရှည်လျားစွာလုပ်ရမယ့်အလုပ်တွေတဲ့စတင်မှုစာချုပ်ချုပ်ဆိုရတာရှိမယ့်ကာလဖြစ်တယ်လို့ပေါ်ပြလို့ဝန်တော်ချာကောင်းပါတယ်အချိန်နဲ့သက်ဆိုင်တဲ့ကံကောင်းခြင်းတွေရောက်လာမှာဖြစ်ပါတယ်တဲ့အထူးသဖြင့်တော့တနင်္ဂနွေနေ့နဲ့အစပြုတဲ့เนาะသူတွေကအမျိုးသားဖြစ်စေမျိုးသမီးဖြစ်စေပါချစ်ခွင့်ပန်ခြင်းခံရမယ့်ကာလဖြစ်ပါတယ်တဲ့เนาะချစ်ခွင့်ပန်ခြင်းခံရရဲဆိုတာနှစ်မျိုးပါတစ်ခုကမိမိကိုနှစ်သက်လိုလားလို့เนาะနှစ်သက်လိုလားလို့ဟိုတောင်းခံတာ propose လုပ်တာလက်ထပ်ပြရစီပေါ့เนาะလက်ထပ်ခွင့်တောင်းတာလည်းဖြစ်နိုင်တယ်နောက်တစ်ခုကမိမိကိုနှစ်သက်မြန်လို့လို့မင်းကိုငါစိတ်ဝင်စားပါတယ်ငါ့ကိုဘယ်လိုသဘောရတယ်လဲဆိုတာမျိုးလည်းဖြစ်နိုင်ပါတယ်เนาะဒါမျိုးနှစ်ခုလုံးဖြစ်နိုင်ပါတယ်တဲ့เนาะအိမ်အောင်ကြီးရတော့အိမ်အောင်တဲ့တို့အတွက်ตาရတဲ့အိမ်အောင်တဲ့ဘဝမျိုးကိုခံစားရရှိမဲ့လာတလားဖြစ်တယ်လို့ပေါ်ပြထားပါတယ်ကျမ်းမာရေးရတော့မျက်လုံးနဲ့ပတ်သက်ပြီးရုပ်တရက်ထိခိုက်တတ်ပါတယ်တဲ့เนาะကျမ်းမာရေးကယောဂပဲရမဟုတ်ဘူးအဲ့ဒီမျက်လုံးကိုထိခိုက်သွားတာမျိုးတွေဖြစ်ပေါ်စေတတ်လို့ဒီလတလလုံးမှာတော့မျက်လုံးနဲ့ပတ်သက်တဲ့เนาะထိခိုက်မှုတွေမဖြစ်အောင်တရိထားဖို့လိုပါတယ်ကုသိုလ်ပြုဖို့ကအပတ်စဉ်တနင်္လာနေ့တိုင်းမိမိရဲ့အိမ်ဖျားကျောင်းတော်မှာเนาะဖျောင်းနိုင်အစုတတိုင်းကိုညနေ6နာရီနေ9နာရီခွဲအတွင်းမှာကျင်စင်ထွန်းကြီးပြီးပူဇော်ခြင်းကုသိုလ်ကိုဆောင်ရွက်ပေးသွားဖို့ဖြစ်ပါတယ်အဲ့ဒါကတနင်္ဂနွေနေ့နဲ့အစာပြုထားတဲ့အမိပိုင်ရှင်တွေရဲ့เนาะတလတာကံကြမ္မာဖြစ်ပါရဲ့တနင်္ဂနွေနေ့အစာပြုတဲ့အမိပိုင်ရှင်တွေပါတနင်္လာနေ့နဲ့အစပြုတဲ့အမိပိုင်ရှင်တွေကကာကြီးခါခွေကငယ်ကာကြီးငါပေါ့နော်အဲ့ဒါကြီးနဲ့စတယ်အမိပိုင်ရှင်တွေပါသူတွေကစိတ်ချမ်းသာပျော်ရွှင်မှုပြည့်စုံမဲ့ကာလဖြစ်ပါတယ်တဲ့နော်ဆရာမအဲ့လိုလေးတွေဟောပြရရင်အလုံးဝမ်းသာပါတယ်အထူးသဖြင့်မိခင်နဲ့သက်ဆိုင်တဲ့ကောင်းချိုးခံစားရမှာဖြစ်ပြီးကိုယ်တိုင်မိခင်ဖြစ်မယ်ဆိုရင်လေတဲ့နော်ကိုကသာသမီဖြစ်မယ်ဆိုရင်တဲ့မိခင်နဲ့သက်ဆိုင်တဲ့ကောင်းချိုးကိုခံစားရမယ့်ကာလပါတဲ့အကယ်၍ကိုယ်တိုင်ကမိခင်ဖြစ်နေခဲ့မယ်ဆိုရင်တဲ့
เนาะตัวป่าเลยสรตาตะมี้ฤกูก้าวสว่าอโจปุญในแก่กาลဖြစ်ပါเอเด้สรเจนากาตะนิงหลานเนเนอสปุญเรมิขินนี่หามิมิตาตะมี้โกลุบเป้จินเนส่องแยกเป้จินเนอะยาฤกูมิมิสันนาရှိတဲ့အတိုင်းส่องแยกเป้ควินยะเมလို့ဆိုလိုတာဖြစ်ပါတယ်နောက်တစ်ခါကြောင်ညက်ယရနာလက်ဝဲယရနာတွေမိမိရှိကိုဝင်ရောက်လာဖို့ရှိပါတယ်တာကအမျိုးသားအမျိုးသမီးမခွဲခြားအောင်เนาะတနင်းလာနေနဲ့အစာပြုတ်တဲ့သူဘယ်သူမဆိုပါနောက်ခြံတွေမြေတွေအိမ်တွေအယောင်အဝဲအလဲအထက်အပြောင်းအရွှေ့ဓာတ်တွေလှုပ်ရှားဖြစ်ပေါ်လာမဲ့ကာလလို့ဖော်ပြထားပါတယ်ဒါကြောင့်အိမ်ရောက်မှုကြံစည်ထားတဲ့လူအိမ်ပြောင်းမှုကြံစည်ထားတဲ့လူเนาะအပြောင်းအလဲအလဲထပ်ပြုလုပ်ဖို့စီစဉ်ထားတဲ့လူတွေလက်တွေ့အောင်မြင်မယ်လို့ဖော်ပြတာဖြစ်ပါတယ်အဲ့တော့ပညာရှင်နဲ့ဆိုင်တဲ့မတူညီတဲ့ဘာသာရပ်နှမျိုးကိုတွဲပြီးတင်ယူခွင့်ရရှိမဲ့ကာလဖြစ်ပါတယ်တဲ့เนาะပညာတင်ယူမဲ့သူအတွက်ကျောင်းသားရယ်လို့မဟုတ်ဘူးเนาะအခုခေတ်ကြီးကเนาะဟိုလုပ်ငန်းခွင့်ဝင်နေတဲ့သူလဲပညာသင်ဖို့အကြောင်းတရားတွေရှိပါတယ်ဒါကြောင့်ပညာသင်ဖို့အတွက်အခွင့်အရေးပေါ်လာပြီဆိုရင်တဲ့သူကတခုတည်းမဟုတ်ဘူးเนาะဘာသာရပ်ခေါင်းစဉ်မတူတဲ့နှစ်ခုကိုတွဲပြီးသင်ယူရဖို့အခွင့်အရေးရှိတဲ့အထိပညာရေးကံကောင်းတဲ့ကာလဖြစ်တယ်လို့တနင်္လာနေ့နဲ့စထားတဲ့အမည်ပိုင်ရှင်တွေရဲ့ကံကြမ္မာမှာဖော်ပြထားပါတယ်အချစ်ရေးကောင်းမွန်သလိုပျော်ရွှင်ပွရာအချစ်ရေးကိုလည်းပိုင်ဆိုင်မဲ့ကာလဖြစ်ပါရဲ့လို့ဖော်ပြပါရဲ့အိမ်အောင်တဲ့တွေအတွက်တော့အများကအထင်ကြီးစရာဖြစ်တဲ့အိမ်အောင်တဲ့ဘဝမျိုးကိုရရှိမဲ့ကာလဖြစ်ပါရဲ့ဆိုလိုတာကဘေးကနေကြည့်ပြီးဟဲသူကန်ကောင်းလိုက်တာပေါ့နော်အမျိုးသားကိုဆိုရင်လည်းနော်တနင်္လာနေ့နဲ့စတဲ့ညီပိုင်ရှင်မျိုးသားဆိုလဲဟာဒီကောင်လေးကန်ကောင်းလိုက်တာပေါ့နော်မိအမျိုးသမီးရဲ့ချစ်ချင်းကိုခံရတယ်ပေါ့အဲ့မိန်းကလေးဆိုရင်လေဟဲ့ဒီမိန်းကလေးကံကောင်းလိုက်တာပေါ့မျိုးသားရဲ့ချစ်ချင်းကိုခံရတယ်ပေါ့နော်ဒီလိုမျိုးအဲဘေးကနေကြည့်ပြီးတော့အထင်ကြီးအားကျစရာကောင်းတယ်အိမ်အောင်တဲ့ဘဝမျိုးကိုတော့ရရှိနိုင်တဲ့ကာလဖြစ်နေပါတယ်တဲ့အဲ့တော့ကျမ်းမာရေးရတော့ကျမ်းမာရေးရတော့တလတာလုံတွေကောင်းတယ်လို့ပဲတနင်္လာနေ့နဲ့စတဲ့သူတွေကိုပြောရမှာပါတဲ့ဒါပေမဲ့အာယုံကြောကြောင့်ဖြစ်တဲ့လိုအပ်ချက်ကလေးတွေကိုတော့တရိပ်ထားရမှာဖြစ်ပါတယ်တဲ့เนาะစိုးစိုးဝါးဝါးတော့မရှိနိုင်ပါဘူးတဲ့တနည်းမှာနည်းနဲ့စပြုတဲ့သူတွေရဲ့เนาะကုသိုလ်ပြုဖို့เนาะကုသိုလ်အစီအစဉ်လေးကအပတ်စဉ်တနင်္လာနေ့နဲ့တနင်္ဂနွေနေ့နှစ်ရက်စလုံးเนาะတနင်္လာတနင်္ဂနွေတနင်္လာနှစ်ရက်เนาะနှစ်ရက်စလုံးမှာမိမိရဲ့ဖျားကြောင်းတော်မှာရှိတဲ့ဖျားရှင်ကိုရောမြတ်ကြီးကိုအာယုံညွတ်တော်ပြီးအနီအောင်ရှိတဲ့ပန်း၅ပွင့်အဖြစ်အောင်ရှိတဲ့ပန်း၅ပွင့်ကိုပြင်ဆင်ပူဆော်ဖို့ဖြစ်ပါတယ်အဲ့တော့မေးစရာရှိပါတယ်ဆရာမကြီးเนาะတနင်္လာတနင်္ဂနွေနဲ့တနင်္လာဟာဆက်ရက်ပဲတနင်္ဂနွေပူဆော်ထားတဲ့ပန်းစွန့်ပြီးတော့တနင်္လာမှာထပ်ပူဆော်ရမှာလားမဟုတ်ပါဘူးတနင်္ဂနွေနဲ့ပူဆော်ထားလို့အဲ့ဒီပူဆော်ထားတဲ့ပန်းတွေဟာတနင်္လာနေ့မှာလမ်းလျက်ရှိနေတယ်ဆိုရင်ဆက်ပြီးပူဆော်ပေးသွားပါအကယ်၍တနင်္ဂနွေနေ့မှာမအားလန့်လို့မပူဇော်ဖြစ်ခဲ့ရင်တနင်္လာနေ့မှာတော့ဖြစ်အောင်ပူဇော်ပါဒီသဘောကိုဆိုလိုခြင်းဖြစ်ပါတယ်တရက်ပဲဆောင်ရွက်ပါဆောင်ရွက်ရမှာကအနီအောင်ရှိတဲ့ပန်း၅ပွင့်နဲ့အဖြစ်အောင်ရှိတဲ့ပန်း၅ပွင့်ကိုပန်းအိုတစ်လုံးထဲမှာထိုးပြီးတော့ဖျားရှင်ကြောင်းတော်မှာဖျားရှင်ကိုအာယုံညွတ်ပြီးပူဇော်ခြင်းကုသိုလ်ပြုဖို့ပဲဖြစ်ပါတယ်နော်အင်္ဂါနယ်နဲ့စတဲ့အမည်ပိုင်ရှင်တွေပါအင်္ဂါနယ်နဲ့စတဲ့အမည်ပိုင်ရှင်တွေကစလုံးစလုံးစလိန်ဇကွယ်ဇမြင့်ဆွေညဖြစ်ပါတယ်နော်အဲ့ဒါဒီနဲ့စတဲ့အမည်ပိုင်ရှင်တွေဟာအဲ့တော့အခုကာလမှာတော့နော်အင်္ဂါနယ်နဲ့စတဲ့အမည်ပိုင်ရှင်တွေအခုကာလဆိုအခုမရောက်သေးဘူးနော်ဆရာမအခုပြောနေတဲ့အချိန်ဒီလာပြည့်ကိုမရောက်သေးဘူးဆရာမအခုဟောတဲ့အဟောဒီလာပြည့်ကနေစပြီးနောက်လာပြည့်မတိုင်ခင်တရက်အထိကိုရည်ရွယ်တာဖြစ်တယ်အဲ့တော့ဘာဖြစ်မလဲဆိုတော့စိတ်တော်ရာစိတ်ဆက်တာကြီးနော်အလွယ်လွယ်ကူကူဖြစ်တတ်ပါတယ်နော်ဒါို့တော့သတိထားဖို့လိုတယ်လာဖြစ်တယ်လို့ဖော်ပြပါရယ်အဲ့တော့ပြက်ပြက်သားသားရှိတတ်ပေမဲ့ပြက်သားလွန်းတာကြောင့်လည်းပဲ
ရှင်များတက်တာကိုတရိထားရမှာဖြစ်တယ်လို့အင်္ဂါနယ်နဲ့စပြုတဲ့အမည်ပိုင်ရှင်တွေကိုဖော်ပြပါတယ်။အရေးကြီးတဲ့အလုပ်တွေကိုနှုတ်ကရိနဲ့လောက်ကင်ထားတာကနေပြက်ပြဲသွားတတ်လို့နော်အင်္ဂါနယ်နဲ့စပြုတဲ့အမည်ပိုင်ရှင်တွေကအဲ့ဒီအလုပ်ပြက်ပြဲရင်ကိုယ့်အတွက်ကြီးကြီးမားမားနစ်နာမယ်ဆိုရင်တစ်ဖက်ကပဲပြုတ်ပြုတ်မိမိကပဲပြုတ်ပြုတ်နောက်ကလေးနဲ့ပြုတ်ခြင်းအပေါ်မှာရေရှည်မထားပဲအသေးချာဂရိကုစာချုပ်စာတန်းနဲ့လှုပ်ဆောင်တာကိုရွေးချယ်ရမှာဖြစ်ပါတယ်နောက်တစ်ခုကငွေအများပြားထဲ့ဝင်တာမျိုးတွေမှားထက်တဲ့ကာလဖြစ်လို့ဂရုဆက်ရမှာဖြစ်ပါတယ်နော်သူတစ်ပါးရှိမှငွေထဲ့ဝင်လိုက်တာမျိုးတွေနော်ငွေထဲ့ဝင်နေဆိုတာလေပုံစံမျိုးမျိုးရှိပါတယ်စီးပွားရေးမှာအချိုးတို့ပူပေါင်းပြီးထဲ့ဝင်လိုက်တာရှိတယ်လို့နော်ဒီပစ္စည်းလေးတော့ရမယ်တန်မိုးကတော့နော်တန်မိုးကြီးကြီးမားမားကိုပြောတာပေါ့နော်တန်မိုးကတော့ဥမာပေါ့30-50လောက်ကြာမယ်ဒါပေမဲ့20-30လောက်တော့ကြိုပြီးတော့စည်ရန်ချထားမှအဲ့ဒီဟာသေးကြမယ်ဆိုတာမျိုးနော်ဒါမျိုးတွေပေါ့ကြိုတင်ပြီးကိုယ်ငွေကိုသူများလက်ထဲကိုမမမမြင်ရပဲပေးရတဲ့ငွေပေးချေမှုမျိုးမှာတော့အင်္ဂါနယ်နဲ့စပြုတ်တဲ့အမည်ပိုင်ရှင်တွေဒီလမှာတရိထားဖို့လိုတယ်လို့ဖော်ပြတာဖြစ်ပါတယ်ပညာရေးနဲ့ဆိုင်တဲ့အခွင့်အရေးတွေအတွက်တော့အချိန်ယူစောင့်ဆိုင်ရမယ့်ကာလဖြစ်ပါတယ်နော်ပညာသင်မှုကြောင်းလျှောက်တာမျိုးတွေပညာရေးနဲ့ပတ်သက်ပြီးတော့ရွေးချယ်မှုပြုလုပ်တာမျိုးတွေမှာကိုယ်သတ်မှတ်ထားတဲ့ကိုယ်ရည်ရွယ်ထားတဲ့အချိန်တိုင်းမပြီးဘဲနဲ့အချိန်ထပ်ယူရတာတွေဖြစ်နိုင်တယ်လို့ဖော်ပြပါတယ်အခြေရင်းမှာတော့အတိုက်အခံတွေရှိပြီးကရောက်စဖြစ်တတ်တယ်လို့ပေါ်ပြပါတယ်။အိမ်တော်ကြီးအတွက်ကတော့เนาะဒီလရဲမှာအင်္ဂါနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကအိမ်တော်ဘက်ကလက်လက်ဘက်တွေသဲဆောင်လာမဲ့ကာလဖြစ်တယ်လို့ပေါ်ပြထားပါတယ်။အဲ့တော့အိမ်တော်ဘက်ကလို့ပြောတော့အများအမြင်မှာเนาะခင်မုန်းတယ်ကိုပဲလှမ်းလှမ်းမြင်ကြတယ်မဟုတ်ပါဘူး။เนาะအခုခင်မှာအမျိုးသားနဲ့အမျိုးသမီးဒန်းတူမိသားစုအတွေ့စ조사နေကြတဲ့ကာလကြီးဖြစ်ပါရဲ့ဒါကြောင့်เนาะအင်္ဂါနယ်နဲ့အစာပြုတ်တဲ့သူဟာအမျိုးသားဖြစ်ခဲ့ရင်ဇနီးဖြစ်သူအမျိုးသမီးကိုညီညွတ်နဲ့เนาะအင်္ဂါနယ်နဲ့စတာအမျိုးသမီးဖြစ်ရင်ခင်မုန်းဖြစ်သူအမျိုးသားကိုညီညွတ်တာဖြစ်ပါရဲ့အဲ့ဒါဘာလဲဆိုတော့အိမ်တော်ဘက်ကလလဘတ်တွေသဲဆောင်လာမှာဖြစ်ပါတယ်ငွေကြီးလလဘတ်တွေသဲဆောင်လာမဲ့ကာလဖြစ်ပါတယ်လို့ဆိုထားတာပါကျမ်းမာရေးရတော့သွားနဲ့ဂရင်းဆိုင်နဲ့ကျမ်းမာရေးကိုတော့သတိထားရမယ်အနည်းဆုံးသွားဂရင်းနဲ့သက်ဆိုင်နဲ့ကုသမှုခံယူရတာမျိုးရှိစေနိုင်တဲ့ကာလဖြစ်လို့သတိထားဖို့လိုတယ်လို့ဖော်ပြပါတယ်အင်္ဂါနယ်နဲ့အစာပြည့်ရဲ့ညီပိုင်ရှင်တွေကုသိုလ်ပြုဖို့ကတလလုံးပြုလုပ်ရမှာဖြစ်တယ်အဲ့ဒါကမြေပန်းအိုတလုံးနဲ့စူးပါတဲ့နှင်းစီတပ်ပွင့်ကိုပြင်ဆင်ပြီးဖရာကျောင်းတော်မှာပူဇော်ဖို့ဖြစ်ပါတယ်ညှိုးရင်လက်အသက်လဲမယ်နော်တလလုံးပူဇော်သွားရမှာဖြစ်ပါတယ်အဲ့တော့ဘယ်နေ့စလုပ်ရမလဲဆိုရဲနေ့သမတ်ချက်မရှိပါဘူးမိမိစတင်ပြီเนาะလပြည့်နေ့ကနေစပြီးဆောင်ရွက်မယ်ဆိုရင်အသင့်တော်ဆုံးဖြစ်တယ်လပြည့်နေ့ကနေစပြီးမြေပန်းအိုးနဲ့เนาะစူးပါတဲ့နှင်းစီเนาะစူးပါတဲ့နှင်းစီအယောင်ကာလမလိုဘူးစူးပါဖို့ပဲလိုတယ်စူးပါတဲ့နှင်းစီเนาะတပွင့်ကိုပန်းအိုးနဲ့ထိုးပြီးဟိုပူဇော်သွားဖို့ဖြစ်ပါတယ်ဒါကအင်္ဂါပါဘောဓုကတော့ဘောဓုနဲ့အစပြုတဲ့အမည်ပိုင်ရှင်တွေဘောဓုနဲ့အစပြုတဲ့အမည်ပိုင်ရှင်တွေကရာကောင်ရာပလဲလာဝပေါ့နော်ရာကောင်ရာပလဲလာဝကဘောဓုနဲ့စတဲ့အမည်ပိုင်ရှင်တွေနော်အဲ့ဒီအခရာတွေနဲ့စထားတဲ့အမည်ပိုင်ရှင်တွေဆိုရင်ဒီအဟောလေးကိုနားထောင်ပေးပါသူတို့တွေကမိတ်ဆွေအစ်စ်တွေတိုးပွားလာမဲ့ကာလဖြစ်ပါတယ်နော်လောကကြီးမှာမိတ်ဆွေတိုးလာမယ်လို့ပြောလို့ဘာမှန်းထူးခြားလို့လဲလို့မေးလာမဲ့သူတွေအတွက်ဆရာမပြောပြခြင်းပါတယ်လောကကြီးမှာမိတ်ဆွေရှိဖို့အလွန်ကြီးကြီးပါတယ်နော်မိတ်ဆွေကောင်းရှိဖို့အလွန်ကြီးကြီးပါတယ်
Now, may say, Gaunodi, Mimi ne, the hazada, chepo, alone, ye, jiba, eh? Dajang, may say, shibo, may say, gong shibo, may say, gaunone, Mimi, the hazada, chepo, sore, a chet, don't jet. Gany need it, do thee. Mimi ma, ding it, or a mugo, babyang, kishin, nine wo, a goony, tau bendy, yaba, eh? No? Dajang malo, jimare. I can't carry so young level, may sweet a good knee jump, chasing, I'm not leaving. Logajima, may sweet come, yabo, alone in Chiba. Dada, dear holy ma, may sweet the day, do one la make a la chedelo, jory a dread, may sweet the diddy, mimi dread, may sweet come, de chipota, as ye chiba, eh? Diba, can you go, the jayma got, do I yap, yaba lame, no? Diba, can you go? The chain maga, babo, she did look at the other popjan tarry. At all. Orun and El Sapure do dango. Dilarema, Dibaki, Lurain to Amalasro, Machinima. Not that the Bawa dines in line, Machinima. Oh, the dog. Orun and El Sapure, me by Shin de Dega. Dibaki to Abo, sees in ye swear tarry, so you know. Dickies in half, chenine, che, yaga, I know. I'm yasum today, look, popjabi. Peace in heart, the cool day dam a gabu. No, the chain a dam a gabu. The chain left your nine is rabo. Hosu tara, chebare. See yo me lo yare a loadway. Om ye, bali made it. No, see yo me lo yare a loadway. Om ye, mali made, surang, malung and my ming with Tamala, suraga sabi dobo. No, at all. See yo me lo yare, lumu ye, see why ye. No, elo ye, net bate, om ye lay made it. Daddy made it. Eddie, I'll me muye now, ma go on, dima, I'll me, see on lo yabby, okay, okay. No, Jesu, Jemare, may say, so jobby, to God go, jobby, hobe, yaw, dying. Go yet now, ma, a chat with me. Tep ye, doada, or let the retire, ma, pepa, eh? Ero, di holy, a bow, solo, less raw. May say, only lenya me, see on any amale, I'll me me. Tabby me, Eddie, see on muha, go now, go, ma, pep ye, doada, delo, sure, adwe. Go shame, I yell at it to be. Go go, don't yappy, no send, maybe me. Dagger, to go go below. No, say the more talent, surati. Lelabo do de lo, so do rapare. No, not a car. Lo yamme, see why you need emma. Jargon, go salen, nene, look de a look de yale. Amyamu yama, chepare. A joe mia, canza quinni. No, a joe amya, canza quinni. Ma, no, that is taboo. Jamme lo, ye were tarry, canza quinny got my timber bay. Your ne dwara, you go lebe, bay, a lope, lolo, the la long, that is taboyama, chepa, eh? Now, Motogane, the sign it, young chin, where chin, rima, ama, even she nine lo, that is taboo, chepa, eh? Kido, long any, look I net, to mure maro, now name movie, she nine lo, Orune, sub you jet, and he buy shenego, popiawa, eh? A chain and patay, no, can go marry. No, Mimi Becca, the Pelu, Ganan Arago, Topian Yare, to new web pipe. Mimi got Ganan Yame to new web pipe. Can go make Gala Chitelu, Popiava, eh? Ain't on ye, ain't on the Ninero, ain't on ye come on me, and ya ye, Lisa Mugu, Kayame, Gala Chitelu, le Popian Tabare. Jemma ye ya, shut out Jadari rot, take it that day, down rot, three tabo, chepare. No, Borun and a saturate ni ban shene, good old pupil gar. No, Mimi ain't the anjao no ma, be, nizin, sunk at it, chain galarai, zero don't quenet. Lay more toy the quaggle, my chimney, then send me, gatu double, chepare, at all. Nay, I'm sunk at Lugara, pillow. Zero don't quenet, la pay it to the quaggaro. Nessin, got to jingle to do double, chepare. Now, Jada brain, nene, sapure, and ye by sheniba. Jada brain, nanga, basa, paoto, balechai, bago, mama. No? Eddie, papa, baba, ma, ne, sat hearted, and ye by sheniba. Thrudiga, yadu to teme, gala, chepare, no? Yaru to teme, sro. Lo banguin, aquin ye, osa, ana. No, daruro, to teme, sura, pepare. Mimi a te, a jigeri ye, chimi, miao, sam, ugo,
ခံရမှာပါတဲ့အဲ့တော့ຢາລູໂຕແຕ່ແມ່ນဆိုແລ້ວជីແກ່ດີກໍເນາະໂຕກໍຖောက်ຂັນໄປລູແລ້ວໂຕຢາລູແຕ່ດາບໍເນາະອဲ့တော့ជីແກ່ດີຍະຊິມຽນຍောက်ຊາຈင်းຂັນຍາມແດ່ເພິແມ່ແດ່ລົງງານຄວນແນ່ມາອະໄຕຂັນນີ້ອະຍາຈີຈົ່ງຕ່ວຍເພຊິນຍາມແມ່ກາລາຜິດແດ່ຊື່ໃບມາກ້ອງແນ່ເນາະຢາລູແດ່ໂຕແມ່ລູຈີດີຍະຊິມຽນຍောက်ຊາຈင်းຂັນຍາມແດ່ ตัวอะดูลูจีတွေရဲ့ချင်းမြောင်စားခြင်းကိုခံရမယ်သူအတူလူကြီးတွေရဲ့ချင်းမြောင်စားမှုကိုဘယ်လောက်ပဲခံရပါတဲ့เนาะຢາລູတွေໂຕလာတာပဲဖြစ်အောင်တော့တဲ့သူဖြတ်တန်းရမယ်နေရာမှာတော့အတိုက်ခံနေအများကြီးကြုံတွေ့ပြီးအဲ့ဒါတွေကိုရင်ဆိုင်ရဖို့တော့ရှိတယ်လို့ဖော်ပြထားတာပါเนาะကောင်းကျိုးနဲ့ဆိုကျိုးတွဲနေပါတယ်ပညာရေးဆိုင်ရာအောင်မြင်မှုကြောင့်เนาะပညာရေးနဲ့သက်ဆိုင်တဲ့ပုံကိုတွေကတော့ ပညာရေးဆိုင်ရာအောင်မြင်မှုကြောင့်ဂုံပြုတ်ခံရမယ်เนาะအချိန်ကာလဖြစ်ပါတယ်ကုသိုလ်ရေးနဲ့သက်ဆိုင်တာတွေကိုအထူးပြုလုပ်ခွင့်ရမယ်ကာလဖြစ်ပါတယ်เนาะကုသိုလ်ရေးဆိုင်ရာဆိုတာဒါနသီလဘာဝနာသုံးမျိုးစလုံးကိုကြီးညွှန်းတာဖြစ်ပါတယ်ကိုကရိတ်တာဝิญဉ္ဇဉ်နဲ့အလုပ်တွေများနေလို့ရိတ်တာမဝင်ဖြစ်တဲ့သူမျိုးဆိုရင်ရိတ်တာဝင်ဖို့အချိန်အကန့်အသတ်တစ်ခုအတွက်အခွင့်အရေးရတ
မလုပ်ဖြစ်သေးဘူးဆိုရင်တော့အဲ့ဒီဒါနကုသိုလ်ကိုမိမိဆန္ဒရှိတဲ့အတိုင်းဆောင်ရွက်ဖို့အခွင့်အရေးရရှိလာမယ်ဒါမျိုးကိုဆိုလိုခြင်းဖြစ်ပါတယ်နော်ကုသိုလ်ရင်းနဲ့သက်ဆိုင်တာတွေကိုပြုလုပ်ခွင့်ရရှိမယ်ကာလဖြစ်ပါတယ်အချိန်ရင်တန်ကောင်းတဲ့ကာလဖြစ်ပေမဲ့ဘဝအတွက်အမှန်တကယ်လွတ်တွဲဖို့ကိုဆုံးဖြတ်ဖို့တော့ခက်ခဲနေပါလိမ့်ဆိုလိုခြင်းနာကကြာပြီနိုင်တဲ့အစပြုတဲ့သူတွေအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်ပေါ့နော်အဲ့တော့အခြေရေကိုပြောတာနော်အဲ့တော့ကိုနဲ့လက်တွဲဖို့ရည်ရွယ်လိုက်ပြီမဲ့ဘဝလက်တွဲဖို့ဆိုတာအခြေရေအနေနဲ့လက်တွဲဖို့ရည်ရွယ်လိုက်ပြီမဲ့ဘဝလက်တွဲဖို့အဖြစ်ဆုံးဖြတ်ဖို့ခက်ခဲနေလိမ့်မယ်ဒါနှစ်ဖက်စလုံးကိုရည်ရွယ်တာဖြစ်ပါတယ်အိမ်အောင်တန်များအတွက်အိမ်အောင်ဘက်ရဲ့ချစ်ခင်မျက်နှာမှုကိုရရှိမယ်ကာလဖြစ်ပါတယ်လို့ဆိုထားလို့အိမ်အောင်တွေတက်တော့ကောင်းတဲ့ကာလပါကျမ်းမာရေးရဥကောင်းကိုရုတ်တရက်ထိကိုက်မိနိုင်လို့တရိထားဖို့လိုအပ်ပါတယ်ဒါအရေးကြီးပါတယ်နော်ခန္ဓာကိုယ်မှာဥကောင်းကိုထိကိုက်မိတယ်ဆိုတာအလွန်အရေးကြီးတဲ့ထိကိုက်ခြင်းမျိုးဖြစ်လို့တရိထားဖို့လိုအပ်ပါတယ်နော်ဒါကြောင့်ဒီလိုကျမ်းမာရေးထိကိုက်မှုတွေရှိနိုင်တယ်ဆိုရင်ခန္ဓာကိုယ်နဲ့သက်ဆိုင်တဲ့ထိကိုက်မှုတွေကိုဖြစ်နိုင်တဲ့ခရီးသွားလာမျိုးတွေဒီကအဖြစ်တော့နော်ဆိုင်ကယ်စီးတဲ့လူတွေဟာအောက်ထုတ်ဆောင်မှုเนาะဒါမျိုးတွေကိုတော့ကြိုပြီးတရိထားပြီးအသေးချကရုပ်ဆိုင်ပြီးတလားတာလုံးเนาะဆောင်ရွက်သွားဖို့ဖြစ်ပါတယ်။နောက်ကုသိုလ်ပြုဖို့ကနေ့စဉ်ဘုရားเจ้าတော်ရှေ့မှာရေတော်၅ခွက်ကိုမိမိလက်နဲ့ပြင်ဆင်ပြီးเนาะရေတော်၅ခွက်ကိုအမေပြင်ပေးထားတာအကိုအမပြင်ပေးထားတာညီမလေးပြင်ပေးထားတာဒါမှမဟုတ်ဇနီးပြင်ပေးထားတာဒါလို့မဟုတ်ပဲအဲ့ဒီရေတော်၅ခွက်ကိုကိုယ်တိုင်ကိုကြလဲလဲပြင်ဆင်ထားပြီးတော့เนาะဘုရားကျောင်းတော်ရှေ့မှာပဲရေတော်ကိုကတ်လှူပြီးတဲ့နောက်တန်ဖိုးတွေကားထားတော်ကြီးကို6ချိန်တိတိလက်အုပ်ချီမိုးပြီးဘုရားရှင်ကိုပူဇော်ရှိခိုးကြတော့ရဖြစ်ပါတယ်ဒါကိုတော့နေ့စဉ်လို့ပြောထားတဲ့အတွက်နေ့စဉ်မပြတ်ဆောင်ရွက်သွားဖို့လိုအပ်ပါတယ်နောက်တောက်ကြံနဲ့စာပြူတဲ့အမိပိုင်ရှင်လေးပါเนาะတောက်ကြံနံကတော့သနဲ့ဟเนาะအဲ့ဒီအခရာတွေနဲ့စထားရင်ဒါတောက်ကြံနဲ့စရအမိပိုင်ရှင်ဖြစ်ပါရဲ့เนาะသူတို့ကတော့အခုကာလမှာထင်ပေါ်ကြောကြခြင်းရှိမဲ့ကာလဖြစ်ပါတယ်တဲ့เนาะအဲ့တော့လူပုဂ္ဂိုလ်ပြောတာเนาะသူတို့ထုတ်တဲ့ကုန်ပစ္စည်း product ကိုပြောတာမဟုတ်ဘူးလူပုဂ္ဂိုလ်ကိုပြောတာဆိုလိုက်ပါဆိုကြပါစို့ကိုသချင်းလေးတစ်ပုဒ်ဆိုလိုက်တယ်အဲ့ဒီသချင်းလေးပေါက်သွားတယ်ကိုစကားလေးတခွန်းပြောလိုက်တယ်ကိုစကားလေးပေါက်သွားတယ်စသက်ဖြစ်မှာနော်ကိုကိုကိုစားပြုတ်ပြီးအဲထင်ပေါ်ကြော်ကြားမှုဖြစ်တာပေါ့နော်အဲအဲ့လိုမျိုးရုတ်တရက်နာမည်ကုန်သတင်းကြီးမဲ့ကာလလည်းဖြစ်ပါတယ်တဲ့နော်ရုတ်တရက်လို့ပြောတဲ့အတွက်ကိုလုံးလိုက်တာရည်ရွယ်ပြီးငါတော့ဂုံသတင်းကြီးစေဆိုရဲစိတ်မရှိပေမဲ့ကိုယ့်ရဲ့လှုပ်ဆောင်မှုလေးကနေကိုယ့်ရဲ့နာမည်ဂုံသတင်းကိုကြီးစေပါရဲ့အဲ့တော့ပြောချင်တာကနာမည်ကြီးမယ်လို့ပြောတာမဟုတ်ဘူးဂုံသတင်းလို့ပြောတဲ့အတွက်ကောင်းသောသတင်းသာဖြစ်ပါတယ်ငွေကြေးကိစ္စများအတွက်
มีมีกุญญีเรตุรีเลป้อมยามเมกาละဖြစ်ပါတယ်เนาะငွေချင်းနဲ့သက်ဆိုင်နဲ့လိုအပ်ချက်ရှိလို့ကุญญีတာပဲဖြစ်ဖြစ်ငွေချင်းနဲ့သက်ဆိုင်နဲ့ခြားစီးပွားလုပ်ငန်းကိုအကြောင်းပြုပြီးเนาะဟိုဈာကန်ကุญญีပေးတာပဲဖြစ်ဖြစ်ပေါ့เนาะကိုယ့်ကိုကุญญีမဲ့သူတွေป้อมยามเมအချိုးတို့အလုပ်တွေအောင်မြင်မှုရဖို့တော့ကြံ့ကြံနေလိမ့်မယ်เนาะတယောက်တည်းလုပ်တဲ့အလုပ်မဟုတ်ပဲ အဖွဲ့အစည်းနဲ့ပေါင်းပြီးလုပ်တာဒါမှမဟုတ်လူပုဂ္ဂိုလ်၃ယောက်၄ယောက်ပေါင်းပြီးလုပ်တဲ့အလုပ်အဲ့လိုမျိုးဆိုရင်เนาะအောင်မြင်မှုအတွက်နည်းနည်းလေးတော့အချိန်ယူရအောင်မှာဖြစ်တယ်လို့ပေါ်ပြပါတယ်เนาะနောက်တစ်ခါလုပ်ငန်းနေတဲ့မှာရေထွက်ကုန်လုပ်ငန်းများเนาะရေနဲ့သက်ဆိုင်တဲ့ထွက်ကုန်လုပ်ငန်းတွေလုပ်တဲ့လူဆိုရင်เนาะတောက်ကြံနေတဲ့စတဲ့အမည်ပိုင်ရှင်နေထဲမှာရေထွက်က
ဒီညာရဲ့အတွက်တော့တောက်ကြံနေတဲ့စရည်အမိပိုင်ရှင်တွေဟာရွေးချယ်ဖို့ခက်ခဲနေတတ်တဲ့ကာလဖြစ်ပါတယ်။ရွေးချယ်ဖို့ဆိုတာဘယ်ဘာသာကိုယူပြီးတင်ယူရမလဲဆိုတာနဲ့ဘယ်အချိန်တက်ရမှာလဲဘယ်အချိန်သွားရမှာလဲဆိုတာနဲ့အမျိုးမျိုးသောပညာရေးကိုအကြောင်းခံတဲ့ဆုံးဖြတ်ချက်တွေမှာနော်ရွေးချယ်ဖို့ခက်ခဲနေတာမျိုးတွေ ဖြစ်စီတတ်တဲ့ကာလလို့ဆိုပါတယ်အခြေရကံကောင်းပါတယ်ဒါပေမဲ့ကိုယ်ကိုယ်တိုင်ကအဲ့ဒီကံကောင်းနေတဲ့အခြေအကိုလက်ခံနိုင်ဖို့ခက်ခဲနေတတ်ပါတယ်တဲ့နော်ဒါကိုနားလည်မယ်ထင်ပါတယ်နော်ကိုယ်ကိုနှစ်သက်တဲ့သူပေါ်များလာလိမ့်မယ်တောင်းခံနိုင်တဲ့လူပေါ်များလာလိမ့်မယ်တောင်းဆိုလာတဲ့လူပေါ်များလာလိမ့်မယ်ဒါပေမဲ့အဲ့ဒီတဲမှာကိုယ်ရွေးချယ်စရာလူမရှိဘူးကိုယ်ကိုယ်တိုင်ကလ
nong de bo no ai nong de ri atwet do ai nong pa ye ao myin mu ta de mya ko wan ta swa cha ya ba de me no ai nong pa ka ai nong pa ne patet de ao myin mu ta de ni ko wan mya wan ta swa cha ya me chain phit ba de che ma ye ya ro kha na ra wo ta la ta long ta ri cha ka yu sa ya ma phit ba de တော့ကြာနေနဲ့စပြုတဲ့သူတွေတလတာလို့ခါနာခြင်းဝေဒနာဖြစ်ပေါ်စေတတ်လို့ပြူဆိုင်ပါကုသိုလ်ပြုဖို့ကတကြားနဲ့ဖြော်တဲ့အတ္တမယဖြော်ရည်ကိုအပတ်စဉ်မိမိမွေးနေ့နဲ့တောက်ကြာနေ့ညနေတို့မှာဖះရှင်ကိုအယုံပြုအာယုံပြုပြီးစက္ကတ်ခြင်းကုသိုလ်ပြုလုပ်ပါဆိုလို့ကျင်နာကတောက်ကြာနေနဲ့စပြုတာရဲ့အမိပိုင်ရှင်တော့ဖြစ်တယ်ဒါပေမဲ့တောက်ကြာသားသမီးမဟုတ်ဘူးဆိုရင်နော်ကိုရဲ့ဝိနေနဲ့တောက်ကြနေနှစ်ရက်ပါเนาะအဲ့ဒီနှစ်ရက်မှာညနေပိုင်းမှာဖះရှင်ကိုเนาะအာယုံပြုတ်ပြီးတံပညာဖြော်ရည်เนาะကြာဖြစ်ဖြော်သောတံပညာဖြော်ရည်ကိုစက္ကတ်ချင်းကုသိုလ်ကိုပြုတ်လုပ်ပေးပါဖို့ဖြစ်ပါတယ်เนาะစနေနံနဲ့အစပြုတဲ့အမြီပိုင်ရှင်နေပါစနေနံကတော့နော်တာဝင်းဘူးထစင်လူဒါတွေဒါအုတ်ချိုင်းနိုင်ပေါ့နော်တာထဒဒနအဲ့ဒါတွေနဲ့စတာတဲ့ညီပိုင်ရှင်မှာစနေနေနဲ့စပြည့်တဲ့ညီပိုင်ရှင်เนี่ยတော့လက်လက်ပတ်အလုံးကောင်းမဲ့ကာလဖြစ်ပါတယ်တဲ့နော်တာဝန်တာဆရာပါကြိုတင်စီစဉ်ထားတဲ့အလုပ်တွေစတင်ဆောင်ရွက်နိုင်မဲ့ကာလဖြစ်ပါတယ်မထင်မဲ့ပဲရုပ်တရက်အလုပ်တစ်ခုပေါ်လာတာဒါမျိုးမဟုတ်ဘူးသူကိုယ်တိုင်ကကြိုပြီးတော့ဒီအလုပ်ကလေးကိုဒီချိန်မှာမလုပ်ချင်လိုက်တာလို့တွေးပြီးစီစဉ်ထားတဲ့အလုပ်အခုရောက်ရှိလာမယ်လာမှာပဲစတင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်တဲ့။နော်ဝေချေးတဲ့လုပ်ငန်းကလွဲပြီးတော့အသက်အသက်တော့ရင်းနှီးမြှုပ်နှံမှုတွေအောင်မြင်မှာဖြစ်ပါတယ်တဲ့။အဲ့တော့ဆိုလိုချင်တာကတော့ဝေချေးတဲ့အလုပ်ကတော့ဒီလထဲမှာကောင်းမွန်တယ်လို့ပြောဖို့ခက်ပါတယ်တဲ့။စနေနေ့နဲ့စတဲ့သူတွေနော်အခြားအလုပ်တွေကတော့အသက်အသက်လုပ်မယ်ဆိုရင်အောင်မြင်ပါလိမ့်မယ်။အထူးသဖြင့်ပြည်ပနဲ့သက်ဆိုင်တဲ့စီးပွားရေးတွေလူမျိုးခြားနဲ့တွဲပြီးလုပ်ရတဲ့အလုပ်တွေပို့ပြီးတော့အောင်မြင်မှုရှိမဲ့ကာလလို့စနေနေ့နဲ့စတဲ့အမိပိုင်ရှင်တွေကိုပေါ်ပြထားတာပါ။နောက်အိမ်ဆောင်ပစ္စည်းလုပ်ငန်းတွေကလည်းအချိုးအမျက်များမဲ့ကာလဖြစ်တယ်လို့အဲ့ဒီစနေနေ့အစပြုတဲ့အမိပိုင်ရှင်တွေကိုပေါ်ပြပါရစေ။အဲ့တော့အချင်းရေကံကောင်းတဲ့ကာလဖြစ်ပါတယ်နော်အိမ်အောင်တဲ့တွေကလည်းအိမ်အောင်ရေးသာရမယ်ကာလလို့ခေါ်ပြပါတယ်ကျဲမှရေးရတော့ရင်ကောင်းတဲ့
lay down, lay down. A sashi dari guro. No, I don't say ya make a lam yo chile melo, popia bari. Kudo pubuga, the la dalo, Mimi ain't here, down doma. A passing, Mimi moene, sunny ne die. I don't song a pine. Gong yin bango, nan down to be. No, nan down to be, don't wait ya ma. Being coffee, don't wait ya ma. Being no, I don't song a pine gatuba. Jambio be bam, eh? Sala dalo ma, Mimi at moene, ne, sunny ne, na yamma ba. No, I don't song pine gatu yamma ba. Galuyama ga gong yin bango, nan down to tade, boy, don't boy, yame, coffee don't quit, yame, piano, eddie, pian samugo, pian shango, ayon song, apiane, galu jin kudo, duama, kebare, eraga, sunny, nane, no, sunny nane, a sap, you tade, ami, pine shenny, dulo yame, kudo, a sea, sammy bed, kebare. Okay, that's all you know.The name on it, sir, sunny, a song, couldn't yet that me do it, ah, don't yet, no? We never hope it, and me do it yet, a prince saloma, bar it, no, nanny, a die, a good siam up, your daughter, a horrid good not how, me, Jordan, Pilsen, dinner, Pilsen, go you side dinner, go you side, no? Good old, you dinner, go you, be, yaw she, lame, the good lady gun it, sir, be,Now, tap, gasol, laddie, madame, dalada, gala, balo, midasunya, ah, long, gemma, joshuan swanet, mimiro, loya, sanamya, pisum jabi, siwang, wejimya, dote, pisum jabi, chichabazi. ฮาวันนี้กินอะไรบ้างยามเย็นยามเย็นเอาไปทำเป็นสีน่าเป็นเสียงยอสิ่งใดสิ่งใดเดี๋ยวมาสิ่งใดมุทานุบาลเนี่ยเอาไปทำเป็นสีน่าเป็นเสียงยอมาบูดาบูดาทุบาลเนี่ยเอาไปทำเป็นสีน่าเป็นเสียงยอสักการะสักกุญญาณาถารุยาดันมุกันนิสารมาเนี่ยเอาไปทำเป็นสีน่าเป็นเสียงยอเอาได้นะเอาได้กุญญาณาถารุยาดันมุกันนิสารมาเนี่ยเอาไปทำเป็นสีน่าเป็นเสียงยอ ถ้าอย่างนั้นก็เอาเงินนั้นถ้ารู้ยาเดินมุกันนี่สารมาเนี่ยเอาไปทำเป็นสีน่าเป็นเสียงยอ ดูบ้านนั้นตระหนักขนาดยาดนั้นยาดนั้นพูดไปแล้วมันเอาดารุยาดนั้นมุกันนี่สารมาเนี่ยเอาไปทำเป็นสีน่าเป็นเสียงยอดารุยาไม่เอาดารุยาสามันเอาเงินนั้นดารุยาสาดนั้นมุกันนี่สารมาเนี่ยเอาไปทำเป็นสีน่าเป็นเสียงยอดเป็นเสียงในที่เดียวในที่เดียวอามาเป็นไปเสียงยามพานุเมฆลาบขมยาคุณเดินสบายนี่อยากก็จะโน้ยไม่ติดกับฉันในการนี้เดินสบายนี่ลาเป็นเพียบเลย